အမျိုးသမီးစီးပွားရေးလုပ်ငန်းရှင်တွေလူမှုခေါင်းဆောင်တွေပါဝင်ဆွေးနွေးကြတဲ့သူမရဲ့ပုံမြင်ဆိုတဲ့အခမ်းအနားတစ်ခုကိုပြီးခဲ့တဲ့အောက်တိုဘာ19ရက်နေ့ကရန်ကုန်မြို့တန်ငယ်ညွန့်ညွန့်နယ်မှာရှိတဲ့အင်ပါဟန်ရန်ကုန်မှာပြုလုပ်သွားခဲ့ပါတယ်။သူမရဲ့ပုံမြင်ဆိုတာကတော့အောင်မြင်မှုအပေါ်အမျိုးသမီးတွေရဲ့အမြင်နဲ့သူတို့အောင်မြင်အောင်ဘယ်လိုလုပ်ခဲ့လဲဆိုတာကိုမျှဝ
ပေါ့ပြီးတော့သူတို့ကိုပို့ပြီးတော့ဖွင့်ရပြောစီခြင်းပါတယ်ဒီအမျိုးသမီးတူတူတယောက်ချင်းစီရဲ့ပုံမြင်နိုင်မှာစိတ်ဝင်စားဖို့ကောင်းတဲ့အရာတွေကိုနဲ့ဆက်ဆက်ပြီးတော့ကိုခံစားလို့ရတဲ့အရာတွေရှိတယ်ပေါ့နော်တခြားအမျိုးသမီးတွေနဲ့ပြန်ပြီးတော့ဆက်ဆက်ပြီးခံစားလို့ရတဲ့အရာတွေရှိတယ်အဲ့ဒါကိုပြန်ပြီးတော့ အားတက်ပြီးတွန်းအားတွေဖြစ်သွားတယ်ဆိုဒီပွဲလေးလှုပ်လိုက်တာအောင်မြင်ပါတယ်ဒီလိုပွဲမျိုးလေးဒီလိုတောက်ရှိုးလေးလှုပ်လိုက်တဲ့အတွက်ဒီနေရာကအမျိုးသမီးတွေသူတို့ရဲ့ခံစားချက်တွေဖွင့်ရပြီးပြောနိုင်တဲ့နေရာလေးတစ်ခုဖြစ်လာအောင်ရည်ရွယ်ပါတယ်ဒီပွဲမှာမန်ကွန်းမြန်မာဂရုကိုတည်ထောင်သူတွေဖြစ်တဲ့ဒေါ်အင်းနှင်းစွေနဲ့ဒေါ်လင်းလင်းတင်ထွန်းဂရင်းဝေးမြန်မာကိုတည်ထောင
mango group ko paw no ti chaung na ga ja 14 ni shi bi so tu ra ma ro success story paw no mai ma ni yak ti chaung na ya lou ma ma ro belo myo aw myang lou la le so ra chaung tu ra pyo si chin ne so ma ro global inspiration paw no di ma ro di naingan daga ne yin maung tan pi do le phit nai aw da ba mai ko local paw no ho ko ye culture le ma pya aw ko local insight ko adika tha bi blo lut lut de su ra o marji ma share pe ye ko le I give you example of this peel right that you can take la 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 pon mwe ne ne di yin chi mu ne de le thong san su re nang phwe mu ri ma lo atat nang phwe mu ri kin kin shin shin ne ko phit chin ya ko lo chin ya lut kai nai ne yue che bai kwe shi ye အမြင့်မြင့်ကိုတက်လှမ်းနိုင်တယ်တကယ်တမ်းအမျိုးသားတွေနဲ့တူတူမြန်မာတန်းပြီးတော့ရေချင်းပြည့်မိတဲ့အမျိုးသမီးတွေပုံပြီးတော့ဖြစ်လာစေချင်ပါတယ်ဒါတော့နိုင်ငံလုံးအတွက်ပါအခုမြောက်ဝေဆွေးနွေးပွဲဟာပထမဆုံးအကြိမ်ပြုလုပ်တာဖြစ်ပြီးနောက်ပိုင်းမှာလည်းနှလားတစ်ကြိမ်ပုံမှန်ပြုလုပ်သွားဖို့ရှိတယ်လို့သိရပါတယ်အင်ဘတ်ဟတ်ဆိုတာကတော့ကမ္ဘာတော်ဝမ်းမှာလူမှုထူထောင်ရေးစင်
ွင့်ရက်တစ်ခုဖြစ်ပြီး2005ခုနှစ်ကတည်းကနိုင်ငံပေါင်း50ကျော်မှာလက်ပတ်နေတာဖြစ်ကြောင်းလည်းသိရပါဗျာ။